အာဓမလေယာဉ်သိသိခံရသည့်ပြဿနာများနှင့်အင်းမအင်းတွင်ရှိရေထိတ်ဆက်စီမံကိန်းကြောင့်တောင်သူလေသမားတွေကြုံတွေ့နေရတဲ့လေယာဉ်ပြဿနာများဆိုင်ရာအလို့ရဆွေးနွေးပွဲကိုမတ်လ5ရက်နေ့ကပဲခူးနိုင်ပြည်မြို့နယ်စီတော်မင်္ဂလာရပ်ကွက်မှာကျင်းပပြုလုပ်ခဲ့ပါတယ်ဒီအလို့ရဆွေးနွေးပွဲကိုဝါရီနိုင်ငံရေးသမားကြီးဦးအောင်မောင်ဥပဒေအတိုင်းမင်ကန်ရှေ့နေဦးအောင်သိန်း88မျိုးဆက်ကျောင်းသားခေါင်းဆောင်ကိုကျော်ကျော်ထွေးခေါ်ကိုမာကြီးနဲ့လူခွန်ရီတက်ကြွလှူရှားသူမတ်ဆုစုနွေတို့တက်ရောက်ခဲ့ပြီးတောင်သူလယ်သမားအရေးတွေနဲ့ပတ်သက်တာတွေကိုဆွေးနွေးဟောပြောခဲ့ကြပါတယ်။ဘောအောင်သန်းစုကြီးကစကားတခွန်းပြောမှမရရတယ်။19ရက်ဩလာ2018ခုဖြစ်တာ။အမတ်ကြီးမာတဲ့စေယောအလုံးယုံကြီးတွေကဲတော့တဲ့ဆင်းရဲကဒေသမာတွေရဲ့ဘဝကိုပြည့်ကျင်ပေးဖို့ကအရေးကြီးပါလေတော့ဘာမရိယမဟုတ်ပဲရောက်လာတာကွာမင်္ဂလာတပါးပဲဟုတ်တယ်ကွာကျွန်တော်ရဲ့ဒီမာရီကမတောင်ငွေသမားရဲ့20ရာခိုင်နှုန်းကျော်ရှိပါတယ်။တောင်ငွေသမားတွေကကျွန်တော်တိုင်းပြည်ရဲ့ပြည်ဝန်စာကိုဖြည့်ဆည်းပေးနေပါတယ်။ပြည်ဝန်စာကိုဖြည့်ဆည်းပေးနေတဲ့တောင်ငွေသမားတွေကိုဒုက္ခပေးခြင်းဟာပြည်သမီးကိုဒုက္ခရိုက်ခွဲနေရတယ်လို့ကျွန်တော်ယူဆပါတယ်။လူခွင့်ရတက်ကြွလှူရှားသူမဆုစုနွေကတောင်သူလယ်သမားတွေအတွက်တရားဝင်အခြေခံသတ်မှတ်ကအလုံးမှုဆောင်ဖွဲ့တွေဖွဲ့ပြီးရာသင်းနဲ့လယ်သမားအခွင့်အရေးတွေကိုတောင်းဆိုသွားမှာဖြစ်ကြောင်းနဲ့ကာယကံရှင်တွေဖြစ်တဲ့လယ်သမားတွေကိုယ်တိုင်အဓိကပါဝင်ပူးပေါင်းဆောင်ရွက်ဖို့ပို့ပြီးအရေးကြီးကြောင်းပြောဆိုသွားခဲ့ပါတယ်။ဒီလယ်သမားတွေကိုအခြေခံပေါ့နော်အခြေခံတွေဒီမှာတို့ကအထက်ကြီးကိုအစ်စင်ဒီမှာတို့သွားမှာပါ။ဒီမှာတို့လယ်သမားတက်မှတ်ကအလုံးမှုဆောင်ဖွဲ့လေဆိုတော့ဒီမှာတို့အခြေခံတွေဆက်ရတာဒီမှာတို့ခေါင်းစဉ်ကိုကအစီအစဉ်တမ်းမှတ်ကအလုံးစုံအဖွဲ့လို့ကျမတို့ခေါင်းဆောင်ကြမှာပါအဲ့တော့ကျမတို့ကအဲ့ဒါကိုကျမတို့ဒီလေသမားအဖွဲ့အစည်းကိုကျမဘာသာဖွင့်ကျင်တာလဲဆိုတဲ့ဒီလေချက်ကိုကျမပြောချင်တာကကျမတို့ရောအရှင်းရနေပြီးတော့ကျမတို့ခုနပြောသလိုကျမတို့ဘယ်လိုပဲဆောင်ရဲဆောင်ရဲပေါ့နော်တကယ်အဓိကကျတဲ့တရားကျမ်းရှင်တွေဖြစ်တဲ့လေသမားတွေကကိုမပါမမလာဘူးဆိုရင်ကျမတို့ကပေါ့နော်လေသမားတွေဘဝဖြစ်နေရတဲ့ခွင့်ရကျမတို့တိုက်တွန်းလို့ရမှာမဟုတ်ပါဘူးဒီဆွေးနွေးပွဲမှာတက်ရောက်လာတဲ့တောင်သူလယ်သမားတွေကလည်းသူတို့ကြုံတွေ့ရတဲ့အခက်အခဲတွေနဲ့ပတ်သက်ပြီးရင်ဖွင့်စကားများပြောခဲ့ကြပါသေးတယ်။ဆက်ရုံလို့ယူကျွန်တော်တို့ချိန်မှာလာပြီးတော့ဆက်ရုံမျိုးလို့ယူလို့ပါငါကျွန်တော်တို့တောင်သူလယ်သမားတွေကျွန်တော်တို့နေမှာရှိရဲ့ဟာကူမှုတွေအကုန်လုံးကွန်ပျူတာတွေပေါ့ဗျာအလုံးကခွန်းသားတွေကြောင်းလာတယ်ပေါ့ကျင်းပြီလားဆက်ရုံလို့ချိန်လာလို့ပါဒါနဲ့အဲ့ဒီဆက်ရုံလို့ယူလို့ပြီးတော့ကျွန်တော်တို့လယ်သမားတွေရှိရပြီးတော့ဝန်ထမ်းတက်တာရဒီဆက်ရုံလို့ယူရဒီရင်းမှာအဲ့ဒါကိုမြောက်ဖို့ဆောက်တာလို့ဖြစ်လာတယ်။အခုကအဲ့လိုဖြစ်စိတ်ကောင်းလို့ဆောက်တယ်ကျွန်တော်တို့ဝင်နေတာတော့ပဲကျွန်တော်တို့မိသားစုတွေအဲ့ဒါလည်းပါတော့ပေါ့ဝန်ထမ်းတွေသူတို့ခန့်တယ်။ဒါနဲ့အဲ့ဒီနောက်ဆက်တွဲတွေကကျွန်တော်တို့လည်းအသိခံရတယ်။အဲ့စိတ်ကောင်းလို့လည်းအသိခံရတယ်မြန်မာနိုင်ငံလွတ်လပ်ရေးမရခင်နဲ့လွတ်လပ်ရေးရပြီးနောက်ပိုင်းကလေးကလယ်သမားတွေအပေါ်လူခွင့်ရေးချိုးပေါက်ခံရတဲ့ပြဿနာတွေကဒီကနေ့အချိန်ထိရှိနေတာဖြစ်ပါတယ်။အဲဒီလိုလူခွင့်ရေးချိုးပေါက်ခံရတဲ့ကိစ္စတွေပေါ်ပေါက်တိုင်းဒါတွေဟာသက်ဆိုင်ရာအာဏာပိုင်တွေနဲ့အမြဲဆက်ဆက်နေရဆိုတာငြင်းဆန်လို့မရပါဘူးလို့ဥပဒေအတိုင်းအမေခံရှေ့နေဦးအောင်သိန်းကအခုလိုပြောခဲ့ပါတယ်။လူခွင့်ရေးချိုးပေါက်ခံရတယ်ဆိုတာချိုးပေါက်သူကဘယ်သူလဲဆိုတာအရေးကြီးပါတယ်။ချိုးပေါက်ခံရတဲ့သူတွေဟာအဲ့ကျွန်တော်တို့ဒီသဆိုင်ရာတောင်သူလယ်သမားတွေဖြစ်ပြီးတော့ချုပ်ပေါက်တဲ့သူတွေကတော့စစ်တပ်နဲ့ကျွန်တော်တို့ခွင့်အာဏာရှိတဲ့ရဲတပ်ဖွဲ့တွေအနေဆုံးဆင့်ဆိုရင်ရရကအဖွဲ့တွေရဆပြီးတော့ချုပ်ဖောက်မှုတွေပြုလုပ်နေတယ်ဥပဒေနဲ့အညီအဆောင်ရမယ့်ကိစ္စတွေကိုလက်လွတ်စွဲလုပ်နေတဲ့ကိစ္စရက်တွေဟာဒါလူခွင့်ရေးချုပ်ပေါက်ခံရခြင်းရဲ့မြဖြန်းခံရအစပဲဖြစ်တယ်နော်အလူခွင့်ရချိုးပေါက်ခံရတဲ့ဒူရီကိစ္စရက်ဒီဟာကျွန်တော်ပေါ်ပေါက်တိုင်းပေါ်တိုင်းအားလုံးဟာအာနာပိုင်နဲ့ဆက်ဆက်နေတယ်ဆိုတာဟာကျွန်တော်ညင်းလို့မရဘူးအခုလိုဆွေးနွေးပွဲကျင်းပလိုက်ရခြင်းအတွက်လယ်သမားများမြို့နယ်အဆင့်စီးလုံးမှုရရှိပြီးတောင်သူလယ်သမားတွေအတွက်နိုင်ငံတော်ကတာဝန်ရှိသူတွေအနေနဲ့တခုခုလှုပ်ဆောင်ပေးလာနိုင်တာမျိုးတွေရှိလာလိမ့်မယ်လို့မျှော်လင့်ကြောင်းပွဲစီစဉ်ကျင်းပသူကိုရဲထင်ကျော်ကဆွေးနွေးပွဲအပြီးပြောသွားခဲ့ပါတယ်သူခုံးလေးများနှစ်ခေဆက်ဆက်ပေါ့ကြုံတောင်သူလယ်သမားတွေကဒီသူ့ဘာနဲ့သူဖာတိဖာတာသူ့နေရာသူနေကိုနေရာကိုနေကိုပြဿနာကိုရှင်သူ့ပြဿနာသူရှင်နေခဲ့ရတာနေပြီးတော့လယ်သမားတွေရဲ့ကျွန်တော်ဒီမြို့နယ်အဆင့်ပေါ့
ဒီလေသမားစီယုံမှုတစ်ခုရသွားတယ်လို့ကျွန်တော်မြင်ပါတယ်နောက်တစ်ချက်ကကျွန်တော်တို့ဒီဒီမှာဘယ်လိုခေါ်မလဲတောင်လေသမားတွေရဲ့ပြဿနာအဝဝအပေါ်မှာเนาะဒီဘယ်လိုခေါ်မလဲနိုင်ငံနိုင်ငံတော်ရဲ့တာဒီအစိုးရတာဝန်ရှိသူเนาะအစိုးရအဖွဲ့အစည်းအနေနဲ့တစ်ခုခုလုပ်ပေးလိမ့်မယ်လို့လည်းကျွန်တော်မြင်ပါတယ်တက်ရောက်လာတဲ့တောင်သူလေသမားတွေကလည်းဆွေးနွေးပွဲကျင်းပပေးခြင်းပေါ်ခြေနဲ့အားရမှုတွေဖြစ်မိကြအောင်အခုလိုပြောပြခဲ့ပါတယ်ကျွန်တော်တို့ကခုလိုမြေမျိုးနယ်မှာ Nino level ကအလုပ်သမားတွေရောတောင်းလူတွေသမားတွေရောဒီမှာ88ကကျောင်းသားတွေရောသူတို့ရဲ့ပြောတာဆိုတာတွေကိုအားလဲအားရတယ်ဒီလိုလည်းပဲပြောသေးခြင်းနဲ့80လဲလုံးသေးခြင်းနဲ့အင်တိုင်းအားလဲနဲ့စုစုစည်စည်ညွန့်ညွန့်နဲ့စည်စည်လုံးလုံးဖြစ်အောင်ကိုရမယ့်အခွင့်အရေးတွေကိုကိုပိုင်တောင်းယူတယ်ခုကျွန်တော်တို့အဲ့လိုတောင်းလူတွေသမားတွေနဲ့ဒီလိုခြေကပေါ်တော့ရှင်းနေရှင်းရတယ်နဲ့အပေါ်ဒီဟာရှိပုံပုံတွေနဲ့ကျွန်တော်တို့ဒေသမားအကုန်လုံးကပေါ့နော်ဒီတွေးဆိုရတာကျွန်တော်အနေနဲ့အထူးကိုကျွန်တော်ဝမ်းသာတယ်ဒီအလုံယုံဆွေးနွေးပွဲကိုမနက်7:00ကနေနေ့လယ်2:00ခွဲလောက်ထိကျင်းပခဲ့ပြီးမကွေးတိုင်းနဲ့ပဲခူးတိုင်းနောက်ဘက်ချံပြည်မြို့နယ်ပဒေါင်းမြို့နယ်ကံမမြို့နယ်နဲ့သဲကုန်းမြို့နယ်စတဲ့၄မြို့နယ်မှာရှိတဲ့ဒေသခံတောင်သူလယ်သမားအယောက်900ကျော်ခန့်တက်ရောက်ခဲ့ကြတယ်လို့သိရှိရပါတယ်ခင်ဗျာ။